ပြည်သူများအားလုံးပဲမင်္ဂလာပါမြန်မာ news agency channel ကပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်မှာတော့တင်းပြပင်းပင်းတင်းအကြောင်းအရာတွေကတော့စစ်ကောင်စီကိုအာဆီယံနိုင်ငံခြားရေးရာဝန်ကြီးအစည်းအဝေးဖိတ်ခေါ်မှုကိုအမေရိကန်လွှတ်တော်အမတ်များဝေဖန်ကန့်ကွက်လိုက်တဲ့တဲ့ပကိုးရွှေဘိုကြိုက်ထုံမုံရော်တို့မှစစ်ကောင်စီကအုပ်ချုပ်ရေးမှုနဲ့ပြူစောထိမြအသက်ခံရတဲ့တဲ့နဲ့နောက်ဆုံးရတဲ့တင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီ channel လေးကို subscribe လင်းမနှိပ်ထားသေးဘူးဆိုရင်တော့ subscribe လင်းနှိပ်ပြီးတော့ဘေးနားက notify bell လေးကိုလည်းနှိပ်ထားပေးဖို့မမေ့ကြပါနဲ့အောင်เนาะအဲ့ဒါဆိုရင်တင်ပြတဲ့ဆက်မှုကိုစလိုက်ကြရအောင်ဗျာပထမဦးဆုံးတင်ပြပေးမယ့်တင်အကြောင်းအရာကတော့အချမ်းပါစစ်ကောင်စီမှနိုင်ငံခြားရေးရာကိုယ်စားလှယ်ကိုအာဆီယံနိုင်ငံခြားရေးရာဝန်ကြီးများအစည်းအဝေးသောအာဆီယံဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံကဖိတ်ခေါ်မှုနဲ့ပတ်သက်ပြီးအမေရိကန်လွှတ်တော်အမတ်များကဝေဖန်လိုက်ပြီးအာဆီယံပုံသဘောတူညီချက်ကိုကမ္ဘောဒီးယားနိုင်ငံအနေဖြင့်လိုက်နာရန်တိုက်တွန်းလိုက်ကြောင်းသိရှိရပါတယ်။အမေရိကန်လွှတ်တော်ကိုယ်စားလှယ်နဲ့အောက်လွှတ်တော်နိုင်ငံခြားရေးရာကော်မတီဥက္ကဋ္ဌနဲ့အဆက်သတ်မှတ်ရေးအဖွဲ့ဝင်အမေရိကန်ဘရန်နဲ့စတီဗန်ချက်ဘော့တို့ကမြန်မာစစ်ကောင်စီကိုတရားဝင်အစည်းအဝေးများတွင်ပါဝင်ရန်အာဆီယံဥက္ကဋ္ဌကဖိတ်ကြားလာမှုအပေါ်အကြီးအကဲဖွဲ့ဝင်များကိုဖိတ်ကြားနိုင်ကြောင်းအစည်းအဝေးခန်းစားများအပေါ်တုံ့ပြန်တဲ့ပူးတွဲညင်ညာချက်ကိုဇန်နဝါရီလ14ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာမြန်မာစစ်အစိုးရကိုကမ္ဘောဒီးယားကထည့်သွင်းစဉ်းစားနေတယ်ဆိုတဲ့သတင်းတွေကြောင့်ကျွန်တော်တို့စိတ်ပူပန်ပြီးပါတယ်။အာဆီယံအနေနဲ့ရွေးကောက်ခံအစိုးရကိုတရားမဝင်ဖျောက်ချပြီးပြည်သူကိုညှဉ်းပန်းနှိပ်စက်တတ်ဖြတ်နေတဲ့စစ်အာဏာရှင်ကိုတရားမပေးသေးပါဘူး။မြန်မာနိုင်ငံကနိုင်ငံရေးကိုယ်စားလှယ်ကိုမဖိတ်ခေါ်ဖို့အရင်အာဆီယံဥက္ကဋ္ဌကချမှတ်ခဲ့တဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ထောက်ခံပါတယ်ဟုကြေညာချက်မှာပြောဆိုထားပါတယ်မြန်မာစစ်တပ်ဟာအာဆီယံ၏အချက်အလက်သဘောတူညီချက်ကိုလိုက်နာရခြင်းဆိုထားသဖြင့်ကမ္ဘောဒီးယားနိုင်ငံအနေဖြင့်ယခင်အာဆီယံဥက္ကဋ္ဌ၏ဆုံးဖြတ်ချက်ကိုလိုက်နာမည်ဟုမျှော်လင့်ကြောင်းအမေရိကန်လွှတ်တော်အမတ်များ၏ထုတ်ပြန်ချက်တွေပြောဆိုထားပါတယ်ဒုတိယတစ်ပုဒ်အနေနဲ့ကတော့ဘကိုတိုင်းရေတာရှင်မြို့စကိုင်းတိုင်းရွှေဘိုမြို့နယ်မုံရော်မြို့နယ်မူပြင်းနယ်ကြိုက်တုံမြို့နယ်တို့မှာစစ်ကောင်စီကအုပ်ချုပ်ရေးမှူးများနဲ့ပြူစောတိစစ်တပ်ဦးအသက်ခံရကြောင်းဒေသခံများထံမှသိရှိရပါတယ်။ပဲခူးတိုင်းဒေသကြီးရေတာရှင်မြို့နယ်စိုက်တမော်လေကျေးရွာယာအိမ်မူပြူစောတိကောင်းဆောင်အင်းမင်းစုဟာဇန်နဝါရီလ14ရက်နေ့ညစင်တိုင်းဝင်းကျင်အချိန်ကအသက်ခံရကြောင်းအသက်ခံရသူဟာ PDF များရှိမည်အထင်ဖြင့်တောထေးထီအောင်လိုက်စုံစမ်းခြင်းအသက်ခံရသည်နှင့်ညနေခင်းပိုင်းတွင်လည်းရေးများခေါ်ယူကရွှေတူးရွှေကျင်သမားများအဖမ်းဆီးခြင်း PC များအသိမ်းယူခြင်းနဲ့အဆိုပါ PC များအသိမ်းယူရန်ကားဆောက်ဆိုင်ရန်အရက်တေစာတောက်စားနေခြင်းမနေ့ညစင်တိုင်းဝင်းကျင်ငချိန်ခန့်ကအမည်မသိအဖွဲ့တစ်ခုကတက်ဖြတ်သွားခြင်းဖြစ်ကြောင်းသိရှိရပါတယ်။အလားတူပဲစကိုင်းတိုင်းရွှေဘိုမြို့နယ်ဝေါ်ယုံကန်ရော်နဲ့တန်းတော်ရော်မှာစစ်ကောင်စီတပ်ဒင်းမဲတလန်များ၏တပ်ဒင်းပေးပို့မှုရောက်ပလိုင်းရော်ရှိစစ်ကောင်စီတပ်များဟာတန်းတော်နဲ့ထူကြီးတပင်ကိုစစ်ကြောင်းထိုးရာထူကြီးရော်ရှိကာကွယ်ရေးရဲဘော်တို့ကြာဆုံးခေကြောင်းတပ်ဒင်းရသည်နဲ့တပြိုင်နက် CNT ရွှေဘိုစနေအိုင်ရွှေဘိုကော့စ်နဲ့နေပြည်တော်ကာကွယ်ရေးအဖွဲ့စီများကစောင့်ဆိုင်နေလေရာဝေါ်ယုံကန်ရော်မှာထိတဲမှုဖြစ်ပေါ်ခဲ့ပြီးစစ်ကောင်စီတပ်ဖက်မှတချို့ဒဏ်ရာပြေးဆုတ်ခေါ်တော့ခဲ့ကြောင်းအပြန်လဲမှာတန်းတော်ကျေးရော်ရှိဒလဲဦးသတ်မှတ်ခံထားရသောအောင်မောင်မြင့်ကျွဲငထွန်းပိုင်သူနန်းတို့လေဦးဝေါ်ယုံကန်ရှိမင်းလေးခခွဲကတုံးမအပောင်းဝင်မိသားစုအပေါင်းပါ6ဦးစုစုပေါင်း10ဦးကိုတက်ပြတ်လိုက်ကြောင်း CID ရွှေဘိုအဖွဲ့ကထုတ်ပြန်လိုက်ပါတဲ့အလာတူမနေ့ကနေ့တနားရက်ခွဲကမွေပြွင်းနေချိုက်ထုံမျိုးအဝင်ပန်းရုံးမှ KTV ဆိုင်အတွင်းမှာတိမ်စီရမစစ်ကောင်စီတင်ပြတလန်ဟုသတ်မှတ်ခံရသူကိုမျိုးလာရောက်တောက်စားနေချိန်ပြည်သူ့ကာကွယ်ရေးကော်မတီတိမ်စီရ APD ကတက်ပြတ်လိုက်ကြောင်းသိရှိရပါတယ်အလာတူစကိုင်းတိုင်းမုံရော်မြို့နယ်မှာလည်းမနေ့ကမနေ့ပိုင်းကမူပရော်မှတလန်ဟုသတ်မှတ်ခံရတဲ့ဘုံမင်းကိုကျောင်းစုရော်အနေတပန်းပင်အောင်မှာအမည်မသိသူတချို့ကတက်ပြတ်တော်ကြောင်းလည်းသိရှိရပါတယ်ဆက်လက်တင်ဆက်ပင်မှာကတော့ကရင်ပြည်နယ်မြဝတီမြို့နယ်သင်္ကန်းညီနောင်ရေစခန်းကိုမနေ့ကည8:30မိနစ်အချိန်ခန့်ကလက်ပြေပုံဖြစ်ပြည်ပြည်တိုင်းပြစ်ခတ်တော်ကြောင်ဒေသခံများကပြောကြားလာပါတယ်။မနေ့ည8:30မိနစ်ခန့်ကမြဝတီမြို့နယ်သင်္ကန်းညီနောင်ရေစခန်းကိုအမည်မသိတဲ့လက်နက်ကင်တစ်ခွဲကလက်ပြေပုံနဲ့လာပစ်ပါတယ်။တနက်နဲ့လည်းပစ်သွားတဲ့အတွေ့လိုက်ပစ်သွားတာတနက်တက်အချက်20ကျော်ကြားရတယ်ဟုဒေသခံတို့ကပြောပါတယ်။လက်ရှိအချိန်မှာသင်္ကန်းညီနောင်ရေစခန်းမှာပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရရှိသေဆုံးမှုများရှိသည်ဟုကြားသိရပြီးအသေးစိတ်အချက်လည်းမသိရှိရသေးကြောင်းသိရှိရပါတယ်။တော်တဲ့တဲ့ဘုတ်အနေနဲ့ကတော့ရှင်းပြည်နယ်ဖလန်းမြို့မှာ CNT ရဲ့တပ်ဖွဲ့ A တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးကကရင်ပြည်နယ်လိုင်ကွန်အချင်းထောင်အနီးမှာရှိတဲ့စစ်တပ်ရဲ့ကင်းဘောဝန်းနယ်တဲ့နေရာကိုဒေသကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်သား6ဦးသေဆုံးကြောင့်ဒေသကာကွယ်ရေးတပ်ဖွဲ့များကတင်းထုတ်ပြန်ပါတယ်။ဇန်နဝါရီလ14ရက်နေ့မနက်3နာရီအချိန်ခန့်ကရှင်းပြည်နယ်ဖလန်းမြို့နယ်ဝေဘူးလမြို့ဖက်မှာစစ်ကြောင်းချီလာတဲ့အကြမ်းဖက်စစ်ကောင်စီတပ်များဟာမိုးလင်းကျေးရော်နဲ့ဗားစခန်းအကြား CMDF ကထောင်ထားတဲ့နေမိုင်းတိုက်မိုင်းများကြောင့်9ဦးသေဆုံးကတရားရရှိသူ
มยาชิกาบาสเกมันยาเอ็กซ์เกนชาเกจ้าจังติชิยาบาร์เจโนวาลาสงายเนกาสูบาบาสเกมาตรคอลาเดสกาวซิตามยาโกพลันยูเนปาติเจยอนิมาซีเอ็มเรียกามันเนเซนายเชนแคมายางานายเกวเชนที่ตะขายาไตปวยจุนแห่งเกพีอาจารย์บาสกาวซิตามาและเนจิและเนเงียมยาต้องปิวกาปิกาเกจ้าสูบาไตปวยอัตเวซีเอ็มเรียอิมยาอิมายประเดตานะปิกามูมยาเจ้าอาจารย์บาสกาวซิพามาเลอุคัพเตซองบีเซอุคัพเดียชิจังติชิยาบาร์ทั่วปิสกายในกะเลมโยพามาชินปิเนโตตะลาเดอาจารย์บาสกาวซิอิสกามยาโกซีเอ็มเรียปาวนปูบอกตะมยาเนอตุตีเต็งโยเนแห่งเซนเจยอมาคุกแกไตขายเกจายาอาจารย์บาสกาวซิมาเลเจ้ามาต้องปิปิปิกาเกจ้าซีเอ็มเรียพามาที่ไขมูมชิจังและชิเซเยเฉเนยาไตปวยสะแลปิงทวอนายเดอตเวมิงพาปิตุมยาอเนเพพลันกะเลแลมาจีนาพลันเวบูละแลมาตอคีตอลาเชมปิจาบายะตะเนทอเปลี่ยนทาบาเดอะลาดูกินีญญื่นะไลกอมโยดออุคูยะกวนอะนอกไปอจีอุงซีฐานะอะนีขยายเยมากินโมวนเนเดสิกกองซีตักโกปุติยะปูบองตักกะไตขายะสิตัพพะมาฉะอุเตซองเคจองเกียรติยะกะตะเนทอเปลี่ยนบาเดสิกกองซีตักมะโกเจนวายละ15ยะมะนัดปายกะ17 20มินิอะเชงกะกินีดีโมคราติอุKDF ยีซา21ไลน์กอดอปูปอมิช่องตะเคียนวนยอกไต่ไข่เจ้ามินิ20ขั้นจาไต่ปวยผิดบัวกาสิกกองซิตับมาเตซงตูอเปญเดนชิตูมะแลชิเจ้าไต่ปวยติปูปองตับแฟผ่านมาตะซงเตียที่ไข่เดนชิตูมะชิเปเปียนแลซกขอไนเคเจ้าแลติชิยาบาเด